ချက်ချာလက်ခက်လေးပေါ့နော်ချက်ချက်လက်ခက်လေးကသူ့ရရင်တော့ငယ်တော့ပင်ခဲ့ရတဲ့ပုံစံလေးရသူကဘာပြီးတော့အဲ့လိုချလိုက်တာပြီးတော့လူလိုက်ခလေးပေါ့တော့တင်တာအဲ့လိုတွေပါအဲ့လိုတွေပါတင်မကောင်းဘူးသူကအခုလောလောဆယ်သူ့ကိုတူဘာပတ်တန်လေးနဲ့အတူတူပထမဆုံးကသူ့ရရိုက်ချက်ကလေးပေါ့ခုံခောက်တာပဲဖြစ်ဖြစ်ရိုက်ချက်ကလေးပေါ့1 2 and 3 4 1 2 3 4 အဲ့ဒါလေးကိုစဉ်းစားကြည့်အောင်ဖြည်းဖြည်းလေးပဲ1 2 and 3 4 1 2 3 4 C နဲ့ပဲပေါ့နော် C ကိုဒီလိုကင်လိုက်ရတယ်ဒီလိုလေးကင်လိုက်လှတယ်ပေါ်စံလေး1 2 and 3 4 1 2 3 4 ခြေတော့မရိုက်ပါနဲ့တိုင်ပင်နဲ့ဒီလိုရတယ်ခြေတော့ရိုက်တဲ့ခါမှာဆိုတော့ထောင်ဒီလိုမျိုးနောက်ထပ် exercise တစ်ခုထပ်ပြမယ်ဆိုရင်ပုံစံပေါ့ pattern 2လေးပြမယ်ဆိုရင်6လောက်ကအဆင်မပြေတော့ဘူးအခု pattern 2ပြမယ်1 2 and 3 4 1 2 3 4 1 2 and 3 4 1 2 3 4 အဲ့တော့ခုနကလည်းမျိုး6လောက်ရိုက်ရင်ခက်သွားပြီ1 2 and အဆင်ပြေတယ် down down အဆင်ပြီးတော့ down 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 6လောက်က down နေနဲ့ up နေနဲ့ရှုပ်ကုန်တော့ဒါကြောင့်ဒီပုံစံလေးကြည့်ရအောင် 1 2 and 3 4 1 2 3 4တိုင်ပင်နဲ့ပဲဖုန်းနဲ့မှရှိတဲ့မက်ထရိုနုံးနဲ့ပဲဖြစ်ဖြစ်အဲ့ဒါလေးနဲ့မှတ်ပြီးတော့လေ့ကျင့်ရမယ်အဲ့ဒါလေးကိုမြန်ပြမယ်နော် 1 2 and 3 4 1 2 3 4 1 2 and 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 3 4 အဲ့ဒါလေးကိုဆရာမြန်လိုက်တယ်ပေါ့နော်အဲ့ဒါကိုတိုင်ပင်နဲ့တွက်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးပေါ့ဒီအမြန်ခုနကဆိုတူဘာပတန်ပေါ့1 2 and 3 4 1 2 3 1 2 and 3 4 1 2 and 3 4 အဲ့ဒါကိုဆရာကအနှစ်အတွက်နဲ့တွက်မှာဆိုရင် 1 and 2 and 3 and 4 1 and 2 and 3 and 4 and 1 E and A 1 E and A 1 E and A အဲ့လိုမျိုးပေါ့အဲ့တော့ E ကိုဖြုတ်လိုက်တော့ 1 and A ခြေတော့အရိုက်မှာတစ်ခုအကြွတ်မှာနှစ်ခု 1 and A 1ကခြေတော့အရိုက်မှာ 1 and A ရဲ့အကြွတ် 1 and A ဒါကြီးလေးလေ့ကျင့်မယ် 1 and A 2 and A 3 and A 4 and 1 and A 2 and A 3 and A 4 and A 2 and A 3 and A 4 and A 2 and A 3 and 4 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 and A 3 and